ming la ba shin jama lo peaceful chanda ni pya ma pya le pi chu so ba de shin teng ngin chin nya maysue nya a long cha ma ja ba si chan da ja ba si lo u soa patthama mitta po ta lai ya ba de shin maysue teng ngin chin nya a long ma shi so de saka ko cha le ma cha ya myein le ma myein ya de tu phit ba si ba ya ko ma so saik thae ka lu la tong da ta nya တိစုံအောင်မြင်တဲ့သူများချစ်ကြပါစေလို့สุจองมิตรตาโปတာလိုက်ရပါရဲ့ရှင်။ကျွန်မတီတခါတင်ဆက်ပေးချင်တာကတော့မိဘများအလုံးဟာမိမိရဲ့သားသမီးပေါ်မှာထားတဲ့စေတနာរីမေတ္တာរីအကြောင်းကိုသင်ပြပေးချင်တာပဲဖြစ်ပါရဲ့ရှင်။မိဘរីဟာဘလောက်ပဲဒုက္ခတွေနဲ့တွေးကြုံရတွေးကြုံရမိမိရဲ့သားသမီးရှိကနေပြောမှတတိုင်းကြီးတဖွဲ กาแคว่ปีตัดจะบ่ได้โมบิอยู่จะไหลยันด่าด่ามาเลยที้โลอากาโกขั่นๆขั่นๆโมบิโดมากาแคว่ไปปีตัดผิดจะบ่ได้ศีอภีอะตมีดิอยู่ปูฉิดจะเดอเมยอะตาดิอยู่ปูฉิดจะเดโลပြောสนีจ่าดาศีจะบ่ได้ตาแลมันฉินาแลมันเเนเนเนล้วนล้วนนี่มาป่อหนอจมอะเมยอะรอมิบะอาล้องหา อาเงตတ်แต่กะลีไม่เป็ดส่งในกะลีกูโปบีกิยุใส่ไปได้อ้าพี่ไปเนี่ยล่ะมို့อัญญอเมมาတော့ဒီလိုမျိုး мян သွားတာဖြစ်မှာပေါ့เนาะဖေကဘ ᱹ တူကိုပို့ချစ်တာအမေကဘ ᱹ တူကိုပို့ချစ်တယ်ဆိုပြောမှ мян တတ်ကြတာပေါ့နော်ဒါပေမဲ့မိဘဆိုတဲ့အမျိုးကတော့မိမိရဲ့ဝန်းနဲ့လွယ်ပြီးမျွေးလာခဲ့ရတဲ့အတူတွေမို့ ตาโยตะมียอฉิฉะราก็อดุดูบะเปอดุดูเวฉิฉะราบาตาตะมีตางก็เลยมีบะกูเปลี่ยนปี้ติเต้เหล่มาจ่อมีบะริสึกชั้นตาอะราป้อเนาะจมตะเนี่ยหนีไปတော့มาซาป่ายลีตะป่ายกูพะมีบาเรเอซาป่ายลีกูจมน่ะอูคั่นซ้าจิบาเนาะตะเกเร้ก้าวมาเร้ ကျမတို့ချားလဲချားပူးကြမှာပါအဲဆာပိုက်ကိုမမေညာနေတဲ့အဲဆာပိုက်လေးကအဲဆာပိုက်လေးကပါလဲဆိုတော့အမေကသမင်းဦးထဲမှာသမင်းမလောက်မှန်းသိတဲ့အခါကျတော့အမေမစာဘူးတာရေတားတို့သမီးတို့စားကြနော်ဆိုပြီးမှပြောတယ်နောက်တခါအตาဟင်းလေးချက်ထားပြန်တော့လေအမေရဲ့တွားတေကမကောင်းလို့ အမေချင်မောင်ရက်ဟင်းချုံနဲ့ပဲစားမယ်နော်အတားဟင်းကတားလို့သမီးတို့စားနော်ဆိုပြမပြောပြန်နေအဝတ်စားတစ်တီးမရှိတဲ့အခါခါဝတ်လင်ကြီးလုံကြီးလေးတည်းက၊သမိန်လေးတည်းကဟောင်းနေပါစေတော့အမေရဲ့အဝတ်စားအဖေရဲ့အဝတ်စားတွေအစ်စ်ပဲရှိသေးတယ်အဖေမိတွေတည်းမလုပ်ဘူးတားလို့သမီးတို့ပဲဝဲဝဲပါနော်ဆိုပြမပြောတတ်တာမိပါလေးပါ พน้อง녀마말래빠비ปอกณีปายะเนี่ยอมีเนี่ยพะน่ะก็อะคองจีเว้ชีปาดีเด้พะน่ะอติก็ตาโตตะมีโตเวปั๊บปาหนอลอกระดั่นกูอันตู่มั่นติ้นยานี่เปอมะยินส่ายยาไปเมลเลตาตะมีดีเยหนองเยโกต้วยปี้ไส้เมเอวานีญะเยจะณีปายะเนี่ยอมีปาลุงูณีดาเลมีတော့อมีมุงูบ่บู โมยั่วโลโมยี่ริမျက်စိထဲဝင်လို့ပါဆိုပြေ आ, ာမှာမိပါ၄ပြန်ပြောတတ်ပါတယ်ယင်နှဲဟာတောကမျက်ရည်ကိုမေတ္တာတရားတွေနဲ့ဖုံးกွယ်ထားတယ်ตา ड़ी အလုံးဟာအမေညာခဲ့တာပါตา ड़ी အလုံးနဲ့ตาတမီတွေကတီကြတယ်အဲ့တော့ตาတမီကအမေညာခဲ့တယ်ตา ड़ी အလုံးကအမေမညာပါနဲ့တော့အမီရေအမေညာခဲ့တာကိုตาတို့တမီတို့ မတိခဲပေမဲ့အမေရဲ့မြတ်တာတရားတွေကိုသားတို့သမီးတို့ကိုယ်တိုင်းကြုံတွေ့ခဲ့ရတော့မှသားတို့သမီးတို့တိလာပါပြီအမေရဲ့အမေညာခဲ့တာညာလို့တော့သားတို့သမီးတို့ယင်ထဲမှာသက်ဆက်နှာကျင်ခဲ့ရပါပြီအမေရဲ့တီးသကားသားတို့သမီးတို့ကိုပြန်ညာခွင့်ပေးပါလားအမေရဲ့သားတို့သမီးတွေလှုပ်အားခတစ်ချွတ်တဝက်သေးတယ်နေပြမပြန်လေပြီး ယေရှုဆက်ခွင့်ပြုပါအမိရဲ့ဒီလိုစားဒါလေးကိုကျွန်မဖတ်မိလိုက်ပါလေဒီစာသားကိုသင်ပြပေးတဲ့ရေးလာတဲ့သင်လာတဲ့သူကိုလည်း credit ပေးပါသေးတယ်ကလေးယေရှုတင်ပါ रे ဒါဒမီတည်းရဲ့အတိမိဘတည်းရဲ့ယေရှုကိုမီးမောင်းထိုးပြတာဖြစ်ပါလေရှင်တကယ်တော့မိဘဆိုတာ သာ ì, u, ienne, းသမီးတွေအတွက်ရက်သက်မအေးဘူးတော့ကမြဲ့ရည်တွေကြင်နေတော့မှသားသမီးတွေရှေ့ရောက်လို့ရှင်အငြေးတမ်းပြုံးပြောင်းနိုင်အောင်หนีပိခဲ့တဲ့သူတွေကြည့်ပါဒီဘက်ကမြဲ့ရည်ကြနေတယ်ဒါကအမေကြီးလို့ခေါ်လိုက်ခုဖက်လေတော့မျက်နှာလေးကပြုံးသွားတာမိပါလေးပါသားသမီးတွေငည့်စင်ခါမှာမိပါများ ဒုရမာရှိတဲ့ခွန်နဲ့အားနဲ့အတတ်နိုင်ဆုံးအကောင်းဆုံးဆိုတဲ့ဟာတွေကိုဒါသမိတွေကိုဖြည့်ဆီးပေးခဲ့ကြတယ်။ကြည်ကြည်နက်နက်ပျော်ပျော်ရွှင်ရွှင်နဲ့မေတ္တာပြည့်နဲ့ဖြည့်ပေးခဲ့ကြတာဖြစ်ပါလေ။ဒါသမိတွေကြီးလာတဲ့အခါအတောင်ပံတွေမလာတဲ့အခါမိမိကိုမိမိကောင်းမှုစာရက်တည်နိုင်ပြီဆိုတဲ့အချိန်မှာမိဘများကို ပြန်လေပြောမှသေးချတဲ့လက်ပြန်ပြည့်စည်းပေးမယ်ဆိုတဲ့စိတ်ကလေးထားမယ်မေတ္တာအပြည့်ဖြစ်ပေးခဲ့မယ်ဆိုရှင်မိဘများဟာအယံဝန္တာပြောမှငါမိဘဖြစ်ခွင့်ရတာခြေနဲ့လိုက်တာဝန္တာပီတိဖြစ်လိုက်တာဆိုတဲ့စိတ်တွေဝင်ပါလိုက်မယ်မိဘတွေစိတ်ချမ်းသာရင်သားသမီးတွေကကုတူရပါတယ်အရှိုင်းပဲစိတ်ချမ်းသာအောင် မိဘကိုထားနေတဲ့သူဖြစ်ကြပါစေမိဘတွေကအသက်ကြီးလာပြီးဆွေမျိုးတွေကြားပက်ဖြစ်ဖြစ်မိိတ်ဆွေတွေကြားပက်ဖြစ်ဖြစ်တယောက်နဲ့တယောက်ဆုံတွေ့ကြတဲ့အခါမှာသူတို့မှာပြောစရာအချားမရှိဘူးဟာငါ့သားဘယ်တော့တော်လာငါ့သမီးကဘယ်လိုနေမာတာဆိုတော့အဲစကားတွေကလွှဲပျောမှာ သူ့မှာပြောစရာအခြားအကြောင်းမရှိပါဘူးမိပါတွေဟာငါဘယ်လောက်ချမ်းတာငါဘယ်လိုချောတာငါဘယ်လိုလတာဆိုတဲ့ဇာတ်တွေမပြောကြပါဘူးမိပါတွေမှာတူဦးနဲ့တူဦးတွေးဆောင်ကြပြီဆိုရှင်ဒါသမီးတွေအကြောင်းကိုပဲပြောကြတာပါဒါသမီးတွေအနေနဲ့လိန်မာနဲ့ဒါသမီးတော်တဲ့ဒါသမီးဖြစ်အောင်ငငယ်ကတည်းကမိပါရယ်စုံမွွတွင်တည်မှုလံ့ညွံ့မှုကိုကောင်းစွာခံယူပြီးကြိုးစားခဲ့မယ်ဆိုရင် မိဘအကူရရတဲ့တာမီးယတနာတွေဖြစ်တာတာမီးတန်ပါပဲ။မိဘကိုတိတက်ပြီးမိဘဂျေဆုပြန်ဆက်နိုင်တဲ့သူတွေဖြစ်ကြပါစေလို့ဆုတောင်းမြတ်တာပို့တာလာရပါတယ်နော်။ကျမတို့ Peaceful Chandler နေပြောမှတင်ဆက်လိုက်တဲ့အမေညာနေဆိုတဲ့ဇာတ်လမ်းလေးကိုကြိုက်နှစ်သက်တယ်ဆိုရင်ဖြင့် Like and Share လေးနဲ့အားဖြစ်ပေးပါအောင်နော်။ Subscribe လေးကိုလည်းနေပေးဖို့မမေ့ပါနဲ့အောင်နော်။ မိတ်ဆီတငေချင်းများရဲ့အားပေးမှုကိုအစဉ်လေးစားရရှိပါတယ်ရှင်။ကျွန်မကို Like and Share လေးတွေလုပ်ပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ရှင်။မိတ်ဆီတငေချင်းများအလုံးမိဘဖြစ်နေသူများအလုံးတာတမီယတနာတို့ရဲ့မိဘကိုအထူးခံစားရရှိတဲ့သူတွေဖြစ်ကြပါစေ။စိတ်ချမ်းသာကိုကျွန်မစွာနဲ့ဘဝကိုပျော်ရွှင်စွာ ချက်တန်းနယ်တဲ့သူတွေဖြစ်ကြပါစေရှင်။နောက်နောက်လည်းကျမတို့ဘီပစ်ဆို channel နေပြီးတော့မှဗဟုသုတရတဲ့ဇာလန်းလေးများတို့လည်းအစဉ်စူးစားပြီးတင်ဆက်ပေးသွားပါမယ်ရှင်။အလုံးကျမ်းမာချမ်းသာကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။လူတိုင်းတပီးတတိုင်းဘီပစ်ဆိုနယ်တဲ့သူများဖြစ်ကြပါစေ။